မင်္ဂလာပါခင်ဗျာကျွန်တော်ရဲ့နိုင်နိုဝဲမဲလိုဒီအော်ဒီဘုတ် channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့ဖတ်ပြပေးချင်တာကတော့ဆရာကြီးမြတ်သားရဲ့ရေးသားထားသောပန်းတဝင်း၏လူသက်ခန်းဆိုတဲ့ဝတ္ထုစာအုပ်ထဲကမင်းမဟိုဒီဝန်ပလမျိုးဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်နားဆင်ပြကြပါခင်ဗျာကျွန်တော်ကပလင်းထဲမှာအရက်ကိုဖန်ခွက်များတဲ့သို့လောင်းထည့်လိုက်သည်နောက်စဝဲတို့လာချထားသောထောပတ်ကိုတစွန်းစီကော်ကဖန်ခွက်များတဲ့သို့လိုက်၍ငွေနေသည်ဟဲ့လူဟုတ်မှလေးလောက်ပါတိတ်မှတဲ့ရလားတော်တော်ကြာအစိတ်ဖြစ်ပြီးအားလုံးကိစ္စချောကုန်လေဦးမယ်တတိယကိုစော်ထွန်းကဖန်ခွက်ကိုငုံကြည့်၍ရှုံရှုံမဲမဲဖြစ်ပြောလိုက်သည်ဆရာဝန်ကိုအောင်သိန်းသည်ဘာမှမပြောဘဲကျွန်တော်တို့ကိုကြည့်၍ရည်နေသည်အတွင်းဝင်ကလေးကိုအမောင်မှာစိတ်နောက်သလိုမျက်နှာညိုနေသည်မသိအသာနေစမ်းမှာကြိုက်ရင်တော့မကြိုက်ရင်မတော့နဲ့ခင်ဗျားတို့မတော့ချင်ဖဲထားကျွန်တော်တောက်မယ်ကျွန်တော်ကဇဝဲတို့ကိုခေါ်၍ဝဝဆွနေသောရင်နှွေးတခရာအယူခိုင်းပြီးထောပန်းနဲ့ရန်အရက်ရောဆက်ထားသည့်ဖန်ခွက်ထဲသို့ရင်နှွေးတော်အခက်လောင်းထဲလိုက်ပြီးဇွန်းနဲ့လိုက်၍မှွေပေးသည်ကျွန်တော်လည်းအစတော့ကတော့ခင်ဗျားတို့လိုပဲတိတ်မရဲဘူးလူတယောက်ကတိုက်တာနဲ့စမ်းတော့ကြည့်တာခုတော့ကျွန်တော်လည်းကြိုက်နေပြီရန်တော့ရင်ဘယ်တော့မှရေခဲနဲ့ဆိုတာနဲ့မတော့တော့ဘူးခုလိုရန်အရက်ပူပူနွေးနွေးကလေးပဲတောက်တော့တယ်ရုပ်တရက်လည်းမူးခဲ့တယ်တောက်လို့လည်းခေါင်းတယ်ခဲခမ်းမဒေါက်တာအောင်သိန်းရာဇဝင်ကျွေးဆိုင်ရဲ့အတွက်ကျွန်တော်ကထောပန်းနဲ့ရင်တွေရောဆက်ထားသည့်အရက်ခွက်ကိုကောက်ပြီးခိုင်လိုက်ကြသည်ကိုစော်တွင်းနဲ့ကိုအောင်သိန်းကအရက်ခွက်ကိုကောက်ပြီးခိုင်လိုက်ကြသည်အိုင်စစ်ကိုကမောင်လှုပ်လေဗျာကိုအောင်သိန်းကဖန်ခွက်ကိုကိုအမောင်ရှိသူထိုးပေးလိုက်သည်ကိုအမောင်၏မျက်နှာမှာရဲတက်လာသည်စိတ်ဆိုးသည့်အမူအရာကိုပြနေသည်ဟာမလုပ်ပါနဲ့ဗျာကျွန်တော်မတော့ပြစီနဲ့ကျွန်တော်တို့အားလုံးဒီကိုအမောင်ညှင်းဆိုချက်ကြောင့်အားတင်သွားကအရက်ခွက်များကိုပြန်ချလိုက်ကြသည်ကျွန်တော်တို့အထင်နဲ့အမြင်လွဲသွားကြသဖြင့်သူ့ကိုငေးဆိုင်ကြည့်လိုက်မိကြသည်ကျွန်တော်စိတ်ထဲတွင်ကိုအမောင်သည်အရက်မတော့တတ်တော့လေဒီတစ်ချီတွင်တော့ကျွန်တော်တို့ဝဲကိုပါဝင်ဆင်နွှဲလိုက်မည်ဟုကျွန်တော်တို့ထင်ခဲ့ကြသည်ကိုအမောင်ကိုကျွန်တော်ကိုစော်ထွန်းနဲ့ကိုအောင်သိန်းတို့ကပါလူနိုင်ဖြစ်နေပြီလေကျွန်တော်တို့ဇွတ်တိုက်လေအကြောက်ကန်ငင်းရမည်မဟုတ်ဘူးကျွန်တော်တို့တွတ်ထားခဲ့သည်ကိုအမောင်ဒါကျွန်တော်ဝဲပါဗျာနင်းနေဖြစ်လောက်ပါအထိတ်အမှန်ပေါ့ဟဲ့တင်ငယ်ချင်းအဲ့မောင်လောက်ကွာနင်းနေပါတိတ်မမိုးပါဘူးဟာငါမလို့ချင်ဘူးကွာစော်ထွန်းငါဘယ်တော့မှမတော့ခဲ့တာမင်းဒီသားပဲကိုအောင်သိန်း sorry ဗျာကျွန်တော်မတော့လို့ပါကျွန်တော်အစားစားပေးပါမယ်ကိုအမောင်ကခေါင်းကိုယ်တွေရမ်း၍အကြောက်ကန်ငင်းနေသည်သူ့မျက်နှာသည်ပန်းသီးမဲ့လိုနေရဲလာသည်အိမ်တွေလည်းပြတ်နေသည်တငယ်ချင်းဟာတို့တွေတွေ့အောင်ကြုံလုံးကြောင်းတော့ငါလိုပျော်ပါးပါးနေကြရအောင်တို့တွေခွဲသားကြတာ10နှစ်လောက်ရှိပြီဒီလိုတစ်ခါမှအေးဆေးမဆွန်ရသေးဘူးပြီးတော့ကွန်သိန်းဆိုရင်မနှက်ပြန်နိုင်ငံခြားသွားရတော့မယ်ဒီလိုကျုံတော့ကြောက်ခဲဝတွေပွဲမျိုးမှာစားရလို့သွားလို့တောက်လို့လောက်ပါမင်းမတောက်ချင်တခွဲတည်းနောက်မတောက်နဲ့တော့ကိုစော်ထွန်းကဖန်ခွက်ကိုကွဲမောင်ရှိသူအတင်းထိုးပေးလိုက်ပါသည်ကွဲမောင်ကမူအကြောက်အကဲညင်းလျက်ရှိသည်သူကမျက်စိမျက်နှာပြက်ပြက်နဲ့ညင်းမဲ့များသောအခါကျွန်တော်တို့အားလုံးစိတ်ထဲတွင်ထိတ်ကနေဖြစ်လာကြသည်ကျွန်တော်တို့သည်မနှက်ပြန်တွင်ပညာတော်သင်အဖြစ်ထွက်ခွာသွားမည်ကိုအောင်သိန်းဟာနောက်ဆက်ဝဲပြီးရင်ကျောင်းတော်ကအရေးနှိမ့်ဆောင်တငယ်ချင်းလေးယောက်ကိုဆွေပိုက်ဆန်တွင်ပါတီလေးတစ်ခုလုပ်ကြသည်တွေ့ရခဲကြုံရခဲဖြစ်သဖြင့်လေအေးစစ်စကားပြောချင်ကြတယ်ကျောင်းကထွက်ပြေးကြတဲ့ကကျွန်တော်တို့၄ယောက်တည်းကိုအိမ်ကိုအလုပ်အကိုင်ဖြစ်တကွဲစီဖြစ်သွားခဲ့ကြသည်ယခု၄ယောက်ပြန်၍တွေ့ရခြင်းမှာ10နှစ်အတွင်းဒီတစ်ချိန်ပထမဆုံးအချိန်ဖြစ်ပေသည်ဟုတ်ပါတယ်ဗျာကိုကမှတခွဲသေးပါကျွန်တော်အတွက်နည်းနည်းပြည့်ပေါ့ခင်ဗျားတို့နဲ့အတူစားရသားမှာမို့ရောက်ကမှကြည့်ပြန်လာတော့ဘူတာလိုက်မဘူးတော့ဘူးကိုအောင်သိန်းကပါဝင်ရတောင်းတယ်ကိုအောင်သိန်းမှာနေတွင်ဆရာဝန်လုပ်နေပြီးနိုင်ငံခြားသို့ပညာတော်သင်သွားရန်ရန်ကုန်သို့ဆင်းလာခဲ့ခြင်းဖြစ်သည် sorry ဗျာကိုအောင်သိန်းခင်ဗျားလည်းဒီသားပဲကျွန်တော်ဘယ်တော့မှတောက်ခဲ့ဘူးလို့လေခင်ဗျားတို့သာတောက်ကြပါကျွန်တော်ကိုအားနာမနေပါနဲ့ကျွန်တော်ကကိုယ့်အမောင်ကိုမတိုက်တွင်းကျင်တော့ပဲကိုယ့်အမောင်ဒီကျောင်းကလေးကမတော်အဆလုံးဝမရှိခဲ့သူဖြစ်သည်ကျောင်းသားကိုစူးစမ်းပြီးခန်းကုန်းသာနေခဲ့သည်စာဝေးဝဲတိုင်းတွင်လည်းကိုလူများပြတ်သာအောင်ခဲ့သူဖြစ်သည်အင်းလျားပင်တန်စသည်မိန်းကလေးဆောင်များသို့တွားလာလဲပြတ်ခြင်းမရှိကျွန်တော်တို့တွေကဝိုင်းရီပြောင်းကြနောက်ကြလျင်လည်းစိတ်ဆိုးခြင်းမရှိသူ့ကိုထိခိုက်တစ်ခုလုပ်လျင်သူကပြန်ပြီးအပြင်းထန်ဆုံးတုံ့ပြန်ခြင်းမှာမျက်နှာကြီးနေရဲလာအောင်စိတ်တူခြင်းပဲဖြစ်သည်တကယ်တော့ကျွန်တော်တို့တတိုက်ကကိုယ်အမောင်အားအန်လျမပြုတ်တတ်သောတိုးကလေးတစ်ကောင်လိုပင်သဘောထားခဲ့ကြသည်
ယခုတိုင်အောင်လဲကိုအမောင်သည်တိုးကလေးတကောင်ကဲတော့ပဲမိတို့ကိုမှအားရမပြူတဲ့ဘူးကျွန်တော်တို့ကထင်နေကြလေဘာလဲကွာကဲအမောင်မိမကြောက်တယ်လားကိုစော်တွေကလောင်ပြောရင်မင်းလိုက်သည်ကိုအမောင်ရဲ့မျက်နှာမှာပို၍หนีရဲသွားကနဖူးကြောကြီးများထောင်ရလာသည်စော်ရမင်းငါ့ကိုမနှောင်းနဲ့ကွာငါမချိုက်ဘူးမင်းဟန်ကြောင်းလုံးငါလိုပဲငါ့ကိုဗီတမင်လုပ်ချင်တော့မယ်မသိပါဘူးကွာမိမကိုကြောက်လို့မရမတော့ဘဲနေသလားလို့ပါတို့ကတော့ခက်ရှိမဆရာကြီးမိမဆိုဖိဖိတောင်ကြောက်တယ်ခုရမ်းသက်တော်တယ်မိမကခွင့်မေးလို့တော့တာတော့ကွာတဲ့ပုံမတော့ရဘူးလို့ပြောထားလို့ကျွန်တော်လည်းသုံးခွက်ပဲတောက်မယ်ကိုစော်တို့ဒီကိုအမောင်ကိုကြည့်လောင်နေသည်ကိုစော်တို့ဟန်ပန်မူရမှာခံမြင်စရာကောင်းနေသည်ဒီတန်ကားလေးမခုမခန့်ဖြင့်ထထိုးချစရာကောင်းလာသည်ကိုအမောင်မှာမျက်နှာကြည့်နေရဲကတရွှေရွှေဖြစ်လာသည်အဆက်ကတော့ဘာမှမပြောပေကဲဗျာကိုစော်တို့မိမကြောက်တာမကြောက်တာပြဿနာမဟုတ်ပါဘူးသိပြောမနေပါနဲ့ကိုအမောင်ကလည်းနည်းနည်းလေးဖြစ်တောက်ပါကျွန်တော်ကကြားဖြတ်ပြီးပြောလိုက်သည်ကိုအမောင်ကမတော်ဘူးဟိုအကြောက်ကံဖြစ်နေကျွန်တော်စိတ်ထဲတွင်ထင်းနေခဲ့တော့လေကိုစော်ထွန်းကအာမနာပါမနာတောက်နေတော့အခါကျွန်တော်မှကိုအမောင်ကိုအားနာလာသည်သိခက်တယ်ဗျာကျွန်တော်ကတကားမှမတော့ဘူးတော့သိမှုမှာဗျအိမ်မှာမြင့်ဖားသားကြီးနဲ့မာသားကြီးတွေကလည်းရှိတော့မလေးမစားလို့ရရောက်နေမှာကိုအမောင်ကမျက်နှာငယ်ငယ်ဖြစ်ကျွန်တော်ဘက်သို့လှည့်ပြီးပြော၏တခွဲတည်းပါပြီးတော့ထောက်ဘက်ပါတော့မမှုပါဘူးစိတ်ချကဲဒါဖြစ်တောက်မယ်ဗျာတခွဲတည်းဟောက်လားကျွန်တော်အားလုံးဝမ်းသာသွားကြတာဟောပါပြီးနောက်ဖာခွန်များကိုကင်ကတောက်လိုက်ကြတယ်ကျွန်တော်ကတစ်ချက်နှစ်ကြိုက်တောက်ပြီးဖန်ခွက်ကိုချကစီကရက်တလက်ကိုမြင်းညှိပြီးဖွာနေသည်ကိုအမောင်ကမူရှုံးမဲ့ကဖန်ခွက်တစ်ခွက်လုံးကောတစ်ကြိုက်ပြီးတစ်ကြိုက်မောချလိုက်သည်မြင်းမြင်းကုန်လျင်မြင်းမြင်းကိစ္စပြီးသည်ဟုယူဆရန်တူပေသည်အရက်ရှိန်ကြောင့်သူ့မျက်နှာသည်ပိုရွက်နေရလာလေသည်ဖက်နဲ့လေဘာမှမမြင်ဘူးမဟုတ်လားကိုအမောင်ကခေါင်းရဲမြက်ကပစွန်ကြောကိုတူးနှင်းညက်ရွေစားနေသည်ကျွန်တော်တို့၃ယောက်ကအရက်တောင်းလိုက်မစားစားလိုက်ဖြစ်စကားကောင်းနေကြသည်ဘယ်ကဘယ်လိုစကားဆက်မိသွားသည်မသိကိုစနီးများအချောင်းကိုပြောနေကြသည်ဘာပဲပြောပြောကျွန်တော်အထဲမှာကိုအမောင်မိမညင်းတော့သဘောကောင်းတဲ့မိမစကားနဲ့မိမကြေးတဲ့မိမမရှိဘူးလင်ကလည်းခိုင်အေးအေးမယားကလည်းခိုင်အေးနဲ့တဲ့ပြီးရှင်းသွားနောက်လိုက်ညီတယ်ကိုအောင်နဲ့ကလမ်းရပြောလိုက်သည်ကိုအမောင်ကဘာမှမပြောပဲပြောနေသည်သူအပြုံးမှာအပြေကင်းသည်ကျွန်တော်သည်တစုံတရာကိုပြောလိုက်မိပြပြီးမှကိုအမောင်ကိုတွားရသတိရကချုပ်တီးထားလိုက်ရသည်ကျွန်တော်စိတ်ထဲတွင်လွန်ခဲ့သော9နှစ်ခန့်ကအဖြစ်အပျက်တစ်ခုကိုတွားရမြင်အောင်နေသည်ကျွန်တော်သည်ရဲပန်ခွက်ကိုပါဇက်နဲ့တိထားရမှာမတောင်းမိသေးပဲခါးစည်းကြားမှာရဲခနဲ့မြင်လိုက်ရသောတရံတစ်ခုကိုကြည့်လိုက်မိနေသည်တယောက်မှာရဲထောင်တော်မောင်မောင်ရုပ်ခက်ကြကြနဲ့ကိုပါသေးဖြစ်ပြီးတယောက်မှာအသားဖြူဖြူတေးသေးတဲ့နဲ့လှပချောမောသောမြင်းဖြစ်သည်မြင်းနဲ့ကျွန်တော်သည်တက်ကတော်တို့တနေ့ထဲရောက်ခဲ့ကြသည်မြင်းသည်တက်ကတော်တွင်အထင်ရှားသောမိန်းကလေးတစ်ယောက်ဖြစ်သည်ရေးသားများသည်ဟုချော်ကြားသူလည်းဖြစ်တယ်မြင်းလိုလှပချောမော၏ထင်ရှားသောတက်ကတော်ကျောင်းသူတို့သည်ဘာကြောင့်ရက်ဆိုင်တွေကိုဝန်းဝန်းဆာဆာလာရသည်နည်းဟုကျွန်တွေးနေမိသည်မြင်းတို့နှစ်ယောက်သည်ကျွန်တော်နှင့်ကက်လျက်အခန်းထဲသို့ရောက်လာကြသည်ကလေးတိုင်းရွှေတိုင်များကိုကြားရသည်ဆိုသည်မြင့်ငါစားမလဲအဖေယောက်ျား၏မိသည်ဖြစ်ဟင်းမြင့်ဘာမှမစားချင်ဘူးတခုခုတော့စားမှာပေါ့အဖေမစားချင်ရင်လည်းတခုခုတော့လိမ္မော်ဤတော့ဟုတ်လားအဖေယောက်ျားကလိမ္မော်ဤတပလင်းကိုမှားလိုက်ပြီးသူ့အတွက်ရန်အသေးတစ်လုံးမှားတယ်ကိုကြားလိုက်ရသည်ကျွန်တော်သည်အရက်ကိုတမျိုးမျိုးတော့ရင်သူတို့ဘက်ကိုနားဆွနေမိသည်ဘယ်နဲ့လဲမြင့်အရက်ဆိုင်ဟာမြင့်တယ်လို့ကြောက်စရာမကောင်းဘူးမဟုတ်လားကဲရော့အရက်ပလေးမြင့်ငှက်ပြီးတောက်မယ်ကိုပါတဲ့ရန်တန်ကိုကြားရပြီးအရက်ငှက်တန်ကိုကြားရ၏မြင့်ကငှက်ပေးလိမ့်မည်ဟုကျွန်တော်ထင်ပေသည်ကြောက်စရာကောင်းကောင်းမကောင်းကောင်းမြင့်တို့ဒီထဲမှာကြာကြာမနေချင်ဘူးမောင်ရဲ့မြင့်သိရှက်တယ်မြင့်တို့ဝင်လာတော့ကဟိုဘစဝဲကလူတွေလှမ်းကြည့်နေပုံကလေးကြောက်စရာကြီးတွေမြင့်ကအတန်တော်တော်လေးပြောလိုက်သည်ဒါရှက်စရာလို့လားမြင့်ရက်ဆိုင်နဲ့ကိုခုချစ်သူနဲ့ကိုလာတာဟာရာဇဝတ်မှုကျူးလွန်တဲ့ကိစ္စလားရာဇဝတ်မှုတော့မဟုတ်ပါဘူးမော်ဒါပေမဲ့ရက်ဆိုင်ထဲမှာမိမတယောက်မှမရှိဘူးမြင့်တယောက်ထဲလိုက်လာရတာကြောက်လဲကြောက်ရှက်လဲရှက်ဟိုးမြင့်ဘယ်လိုပြောရမှန်းမသိဘူးမော်ရင်းနှီးမှကြုံရင်ကြီးပဲအတိတွေများတွေ့တော့မှမဖြစ်ဒုက္ခပဲမြင့်မျက်နှာသည်အထိတ်ထိတ်လန့်လန့်ဖြစ်နေပြီဟုတ်ကျွန်တော်တွေးနေမိသည်ဘာလဲမြင့်ကမောင်နဲ့အတူရက်ဆိုင်နဲ့ဝင်ရတာရှက်သလားအစကတော့မောင်နဲ့အတူသာသွားရရင်ငရဲပဲလိုက်ရဆိုမြင့်ရဲ့ချက်သူကိုလူကျုံဝတ်တွေဂုံတွေငွေတွေပကသနာတွေကမတားစီမပိတ်ပင်နိုင်ပါဘူးဆိုမှတ်မိသေးလားဟောချစ်လို့ခုလိုလိုက်လာတာပေါ့မောင်ရဲ့မချစ်ရင်မြင့်လိုက်လာပါမလားချစ်လို့ရဲ့မောင်ခေါင်းနေရမှန်သမျှမြင့်လိုက်ခဲ့ပြီမဟုတ်လားင
မောင်စိတ်တိုင်းကြောင့်မြင့်တကူလုံးကိုတော့ပုံဝဲခက်ပြီးမဟုတ်လားခဲ့ပါမောင်မြင့်ကိုပြောစားရှိတယ်ဆိုတာပါလေပြောစမ်းပါဦးမြင့်တို့ခမ်းမမှာအတန်ကြာတိတ်ဆိတ်နေကြသည်အရင်ငယ်တန်ထွက်ပေါ်လာပြန်သည်ကျွန်တော်ကတစ်ခွက်မကုန်ခင်မှာမြင့်ရဖို့ယောက်ျားမှာနှစ်ခွက်လောက်တောက်ပြီးဖြစ်ရန်ကြိုးသည်မြင့်ကိုဒီလိုပြောမကြည့်ပါနဲ့မောင်ရဲ့မောင်ကြည့်ပုံကအပြစ်တစ်ခုကိုကိုယ်ရမှာကျူးလွန်ထားပြီးဖုံးထားတဲ့လူကိုကြည့်နေတယ်လို့ပဲမြင့်တောင်းမှန်တိုးရှိုးသောအတန်ဖြစ်သည်ကျွန်တော်ဒီမာနာကြီးလာသောမြင့်တောင်းမှန်တိုးရှိုးတဲ့ကိုနားထောင်ရင်အောင်းနေမိသည်မြင့်ရဲ့အပြစ်ကျူးလွန်တယ်မကျူးလွန်ဘူးဆိုတာမြင့်ပါသာသိပါတယ်မြင့်ယောက်ျားဘောကခက်လို့ပြောလိုက်သည်ကျွန်တော်ဒီအတန်မကြောက်အောင်ထကနိုင်ရနာချင်းခဲ့၍နားထောင်နေမိသည်မြင့်ဘာကျူးလွန်မလို့လဲမောင်မြင့်ကမောင်အပေါ်မှာဘာမျောလေးချက်နဲ့မှချစ်ခဲ့တာမဟုတ်ဘူးမောင်မှာတခြားမင်းကလေးတွေမတ်တက်တဲ့ဒီဂရီမရှိဘူးဆိုတာအဆက်ကလေးကမြင့်တည်တယ်ဘယ်သူဘာပြောမလို့ချင်လောက်တယ်ဆိုတာမြင့်နားလေတယ်မောင်ဟာကိုချစ်သူကိုရဲတစ်ခွက်လောက်တာဝန်မထားဘူးဆိုတာလည်းမြင့်သိတယ်ဒါကြောင့်မောင်ကိုမြင့်ဘာမှမပြောခဲ့ဘူးဒီဂရီရအောင်စူးစမ်းပါလို့လည်းမတိုက်တွန်းခဲ့ဘူးအရက်ဖြတ်ပါလို့လည်းမပူစားခဲ့ဘူးမောင်စိတ်မချမ်းသာမှဖြစ်ဆိုးလို့မြင့်ဟာမောင်လိုကိုအားလုံးလိုက်လျောခဲ့တယ်ရဲဆိုင်နဲ့ရောက်လာတာကြည့်ပြီးတော့မြင့်ရင်တမှာမိုးတန်ပါလာသည်ကျွန်တော်ဒီမြင့်ကိုတနားရလာပြီသည်ဟိုတနေ့ကနေမိုင်ပေါက်စကိုအမောင်နဲ့စကော့စီကိုရှောက်နေကြတာကတော့ဟဲကျွန်တော်ဒီကိုအမောင်ရဲ့နေမျိုးကိုချလိုက်ရတဲ့ဖြင့်ပိုးရေးစိတ်ဝင်စားလာတယ်ကိုအမောင်ဒီတုန်းကနေတွင်ဘလောက်တင်နေမိုင်ဝင်ထားပေါင်းဆိုင်ပြတဲ့ရှိသေးတယ်လက်ထောက်တော့မဖြစ်သေးပြီဒါတော့ဒီလိုပြောပါနဲ့မောင်မြင့်ဟာမောက်ကိုဘာမှထိချန်ထားတာမရှိဘူးကိုအမောင်ကအိမ်လေလာတော့မှမိမိဈေးသွားခြင်းနဲ့ပြောလို့သူကားနဲ့လိုက်ပို့တာပဲအဲ့ဒီနေ့ကအင်္ဂါကားလေးဖေဖေယူသွားလို့ကားကြုံနဲ့လိုက်လာတာပါမြင့်ရတန်သည်ဒေါသတန်ပါလာသည်ဟုထင်ရတယ်နည်းနည်းလေးခက်ခံလာပြီသည်မြင့်ရမျက်နှာသည်ဒေါသကြောင့်နေမြန်းနေလိမ့်မည်ဟုကျွန်တော်တွေးချင်းမိသည်ဒါကတော့မြင်ပြောသလိုပဲဖြစ်ရတော့မှာပေါ့ကိုယ်စိတ်ထဲမှာဘေးရင်ဟောနိုင်တဲ့ပုံနှားကလေးမှမရှိဘဲကိုကိုပါတဲ့ရတန်မှာလောင်မြောင်သောအတန်ဖြစ်သည်ကိုနဲ့မဆိုင်တော့လေသူ့လေတန်ကြောင့်ကျွန်တော်ပင်ဒေါသထွက်လာသည်အမြင်တွင်မာနာကြီးသလောက်ကိုပါသိနေကြတော့ဟောက်ကျလွန်းလာတော့မြင့်ကိုလေဒေါသထွက်လာသည်မြင့်ကတော့ကိုယ့်ကိုချစ်တယ်ပြောပြီးမြင့်မိဘတွေသဘောကိုမောင်းသိတယ်မြင့်ခုလိုချင်နေတဲ့ကိုယ့်ကိုမြင့်မိဘတွေကဘယ်တော့မှသဘောမတူဘူးသိလားတလောကကိုရောက်သွားတော့မြင့်မိမိကကိုယ့်ကိုဘာပြောလိုက်တယ်ထင်တယ်လေဒီဂရီရအောင်စူးစမ်းတယ်ခင်ဗျာဒီဂရီရအောင်စူးစမ်းရတယ်သိရလားကိုပါသိရင်အရင်ငယ်တဲ့ပေါ်လာပြန်ပြီဒါကတော့မဟုတ်လေမိမိကစေတနာနဲ့ပြောတာပါဒါတော့ကိုမသိဘူးလေဒါပေမဲ့ကိုကတော့သူပြောတဲ့စကားကိုကို့အတိတ်ပဲနဲ့ကိုပဲနားလည်တတ်တယ်သဘောကမင်းငါသမီးကိုလိုချင်ရင်ဒီဂရီရအောင်လုပ်လို့ပြောတာနဲ့အတူတူပဲဒီမှာမြင့်ကိုဟန်မြင့်ကိုချစ်တယ်ဒါရဲ့မြင့်တို့အတိုင်းဝိုင်းကိုမောင်းနေရွှင်နေသိလားမြင့်မိဟာသမီးကိုဒီဂရီလက်မှတ်တစ်စောင်းနဲ့လဲစားချင်တယ်ကိုကိုလေစံဝဲအောင်ရင်ဖုန်းလေးဝယ်ပေးမဟေးလို့ကလေးလေးကိုပြောသလိုတန်ရတဲ့စားသဘောမျိုးလုပ်ချင်တယ်ကိုနားလေတဲ့အတိတ်ပဲကတော့ဒါပဲကိုပါတဲ့စကလုံးများမှာရင်းသီးလာသည်သူ့အတန်ကလည်းခက်တန်လာပြီသည်မိမိကိုဒီလိုမပြောပါနဲ့မောင်ရဲ့မိမိဟာရှေးလို့ကြည့်ပါခုခေတ်ကာလရဲ့သဘောကိုနားမလည်ရှာပါဘူးမောင်ကိုဒီဂရီရအောင်စူးစမ်းလို့ပြောတာဟာမောင်ပြောတဲ့အတိတ်ပဲမျိုးမထွက်ပါဘူးတကယ်လို့မောင်ပြောသလိုအတိတ်ပဲထွက်တဲ့ချောင်းမိမိဟာရှေးလို့ကြီးဆိုတော့ရှေးအမြင်နဲ့ပေါ့ရှိမှာပေါ့မောင်ရဲ့မိမိကိုဒီလိုပြည့်ပြည့်ခါခါပြောဖို့မကောင်းပါဘူးတကယ်တော့မိမိရဲ့ကဘာဟာလင်းတဲ့သမီးပဲရှိပါလေမိမိဟာလင်းတဲ့သမီးကိုချစ်တာကလွဲလို့ဘာမှမသိရှာပါဘူးမြင့်ရင်တမှာမိုးတန်ပါလာသည်လက်ကင်ဝါဝေးနိုင်ညက်တန်ကိုလည်းကြားရရင်ဟိုကိုပြောတာကမြင့်မိကိုပုတ်ကလေးကဒိတ်ထန်ပြောနေတာမဟုတ်ပါဘူးမြင့်တို့အတိုင်းဝိုင်းကိုခြုံပြောနေတာပါမှန်တယ်မြင့်တို့အတိုင်းဝိုင်းကနေကြည့်ကိုဟာဘာမှမျောလေးချက်ရှိတဲ့ကောင်မဟုတ်ဘူးဒီဂရီမရှိဘူးအလောက်ကင်မရှိဘူးကိုမှမြင့်တို့အတိုင်းဝိုင်းကတန်ဖိုးထားတဲ့အရာဆိုလို့ဘာမှမရှိဘူးလူတွေရဲ့စိတ်ကသမက်ချက်တွေကကိုယ်အသေးနှလုံးမှာနေရာမရှိဘူးကိုယ်အသေးနှလုံးမှာယုံကြည်ချက်နဲ့အချစ်ပဲရှိတယ်ယုံကြည်ချက်ဟာအမှုပညာအချစ်ဟာမြင့်ဒါပဲဒီတော့ကိုယ်ကဘာနဲ့မြင့်တို့ကဘာဟာစိတ်ဆက်လို့ရစရာအကြောင်းမရှိတော့ခြားနာနေပြီဒီကဘာနှစ်ခုပေါ်မှာခွာရပြီးမြင့်မပြတ်မသားလုံနေလို့မဖြစ်တော့ဘူးမြင့်ရွေးစံလန်းလန်းမရှိတယ်သူတို့ဘက်ကရက်မလားကိုယ့်ဘက်ကရက်မလားအဲ့ဒါမြင့်ဆုံးဖြတ်ပြီးတော့ခုရောတရက်မဆုံးဖြတ်ချင်သေးမြင့်အေးဆေးဆေးစဉ်းစားနိုင်တယ်ဘဝသိန်းတယ်အရက်ကိုတကြိုက်ကြိုက်မြင်အောင်တောက်ချလိုက်ပြီးလှမ်းရည်ဒရီထိလိုက်သည်ယခုချိန်တွင်ကိုပါသိန်းသည်၄-၅ ခွက်လောက်ကုန်သွားပြီဟုထင်ရသည်သူ့ရှောင်ကနည်းနည်းလေးလာသည်စကလုံးများမှာမပြတ်သားတော့ပဲထွေးရလာလေသည်မြင့်ပြောပြပါဘကောမောင်ရဲ့မြင့်ဟာမောင်ဘက်ကရက်မယ်လို့မြင့်ဘာများနောက်ထပ်စဉ်းစားစရာရှိသေးလို့လဲမောင်ကိုချစ်လို့
မင်းဟာအတင်းလုံးကိုပွားပြီးပြီကဲမောင်ဘာလို့သေးလဲတော်ပြီဒီလောက်ဆိုတော်ပြီနောက်ကြရင်သာကိုကမောင်ဆိုတဲ့လူနဲ့တွဲရနေတာမတွေ့ပြရစေနဲ့ကိုကမောင်နဲ့မြင်းနဲ့နောက်တစ်ခါတွဲတာမြင်ရတဲ့နေ့ဟာဟောဒီဘာသိရင်အတင်းလုံးကိုခွဲထုတ်ရက်ခေါက်ထဲမှာစိန်ပြီးရစ်ပလင်ကိုပူဇော်တဲ့နေပဲလို့အောင်းမိပြီတော့ဟာကိုပါသိန်းကရေလိုက်ပြီးမူးတန်ကြီးဖြစ်အရက်တစ်ခွက်ထပ်မာလိုက်သည်ပလင်းရသေးတပလင်းခုံသွားရင်ဖြစ်ရတူသည်တော်တော့မောင်နောက်ထပ်မတော့ပါနဲ့တော့တစ်ခွက်တည်းဟေးဝိုင်းခန်းဝင်စပွဲတို့ကအရက်တစ်ခွက်လာချပေးတဲ့ချားလိုက်ရပြီးတကြိုက်ရိုက်မောလိုက်တဲ့ကိုမှချားလိုက်ရသည်မြင်းကချားတဲ့ငွေကိုစိုက်ထုတ်ရရှင်းပြီးအပြင်ဘက်သို့ထွက်လာကြသည်ကျွန်တော်သည်စပွဲတွင်အင်းတွေမပြတ်ဝထိုင်ပြီးသူတို့ကိုခါးစီကြမှာလှမ်းကြည့်နေသည်ကိုပါသိမ်းမှာခြေလက်မမှန်တော့ပဲမြင်းရီပခွန်ကိုတွဲ၍ထွက်လာသည်မြင်းကအသားအရရုံးလိုက်သည်တို့ရတွင်ကိုပါသိန်းကကိုရီတင်းရစွာတွဲဖက်ကရှောက်လာ၏မြင်းရီမျက်နှာလေးမှာနေရဲလျက်ရှိသည်ခေါင်းဝင်မဖော်တော့ပေကျွန်တော်တို့တစ်တိုက်မှာ rambling အချင်းနှလုံးကုန်ခဲ့ပြီဖြစ်၍ကားပေါ်တွင်တချင်းတကြောဖြင့်ဟော်ဟိ၍လိုက်လာကြသည်ကိုယ်အမောင်မှာကျွန်တော်တို့နောက်ထပ်တိုက်သဖြင့်၃ဝက်လောက်ဝင်သွားသည်ဥရိုင်းဖြူရည်လည်းငုံးနေသည်ကျွန်တော်ကကိုယ်အမောင်ကိုကြည့်၍အရက်တောက်နေချိန်တွေ၎င်းကားပေါ်တွင်လိုက်လာချိန်တွေ၎င်းလွန်ခဲ့သည့်9နှစ်ကတာဝါဘားတွင်တွေ့ခဲ့ရသောရှုခင်းကိုအမှတ်ရနေသည်တကယ်တော့မြင့်သည်ကိုယ်အမောင်လိုလူတယောက်နှင့်သာလိုက်လျောသည်နှစ်ယောက်လုံးစေတော်သားနူးညံ့တင်ဝဲကြသူများဖြစ်၍ရှေ့သွားနောက်လိုက်လည်းညီလာပေသည်ကျွန်တော်တို့သည်ကိုယ်အမောင်ရဲ့ရှိသို့ရောက်သည်နှင့်တချင်းဆိုရက်လိုက်ကြသည်ကိုစော်တွင်ကတယောက်လေးဆက်ရည်ယူဆုံနေသည်ကိုစော်တွင်မှာသူ့လက်ချက်ကြောင့်အရက်တကားမှမတော်ဘူးသောကိုယ်အမောင်မိုးသွားသည်ကိုလည်းသဘောကျနေသည်ကိုယ်အမောင်ရက်တော့ဒီကိုပြီးသူစနစ်မြင့်ကိုဝိုင်း၍နောက်တော့ရမည်ကိုလည်းပျော်နေဟန်တူသည်မြင့်သည်ကျွန်တော်တို့ကနောက်ကောင်တိုင်းပြုံးကလေးဖြင့်တီးခံတတ်သူဖြစ်သည်ကိုယ်အမောင်သည်ဖြိုပြဲဖြစ်နေသောအဝတ်စားများကိုတက်ရဖြစ်အောင်ပြင်လိုက်သည်အစီပြန်သောကြောင့်ဝင်းမြောင်နေသောမျက်နှာကိုလည်းလက်ကင်ဝါဖြင့်သုံးလိုက်ပြီးကားပေါ်မှဆင်းလိုက်သည်ကိုစော်ထွန်းကတချင်းတကြောအော်ရင်းကကိုယ်အမောင်အလွန်ချင်မှုလာ၍တွဲဖို့ရဟန်ပေါ်လာအောင်ကိုယ်အမောင်ပခုံးကိုတွဲရထားသည်ဟိကောင်စော်ထွန်းငါ့ကိုမတွဲပါနဲ့ကွာကိုယ်အမောင်ကကိုစော်ထွန်းလက်များကိုပို့ချလိုက်သည်သူ့မျက်နှာသည်နေရဲလည်းရှိသည်ကဲဒါဖြင့်မတွဲဘူးကိုစော်ထွန်းကတော့ဝနေသောကိုယ်အမောင်ကိုမင်းကောင်း၍ကျွန်တော်ဘက်သို့မျက်စာပြစ်ပြ၏တခါမှရဲမတော့ဖို့သောကိုယ်အမောင်ကိုအရက်တိုက်ကမူးမိဖြင့်အိမ်နိုင်ရာရောက်လိုက်ဖို့ရသည်ကိုချိန်နဲ့ဝမ်းသာနေဟန်ရှိသည်ကိုယ်အမောင်သည်ကျွန်တော်တို့အထက်ကတယောက်အရက်မိုးနေသည်နှင့်ကြော်၍ကြာတွေ့မခံပဲရှောင်ပြေးလေးရှိသည်အပြိုကြီးမမှရေခွက်ကြလာလေတကူရင်းမမှရေခွက်ကြလာလေဖူးစာရှင်မျောနေတာလားကွယ်ဒီဘဝဝင်ညင်များတဲ့ဖူးစာဘက်ဟာဒီဖွဲလို့ဆိုနေသူလားကွယ်ကိုစော်ထွန်းသည်ကိုရင်းနေအောင်ကပြီးဒီအမိုက်ကိုထပ်တလဲဆိုနေသည်ဒီထက်လည်းရဟန်မတူတော့ပဲဟိကောင်စော်ထွန်းစူးစူးမလုံးနဲ့ကွာအဖိုးကြီးအမေကြီးဖျားရှိခိုးချိန်ကွာကိုအမောင်ကကိုစော်ထွန်းကိုလေတံဖြင့်ပြောသည်ကိုအမောင်ကတားလိုက်တော့မှကိုစော်ထွန်းသည်အတန်ကိုမြင့်ဆိုလိုက်ပြန်သည်ကျွန်တော်နှင့်ကိုအောင်သိန်းကပါလက်ခုပ်တီး၍လိုက်ဆိုကြသည်ကျွန်တော်တို့မှာကိုအမောင်မကြိုက်မဲသည်လေပို၍ကဲလေလို့ရင်သူ့ကိုတစ်သက်လုံးအနိုင်ယူလာခဲ့ကြသူများဖြစ်သည်ဟော်ရင်ဟင်ရင်ဖြင့်ကျွန်တော်တို့သည်အင်တကဝသို့ရောက်လာခဲ့ကြသည်ပြိုးဒေါ်မြင့်အတွင်းဝင်ကတော့ဒေါ်မြင့်ဦးအမောင်ရဲ့စနီးချောဒေါ်မြင့်ကိုစော်တွင်းကအော်၍ခေါ်သည်အိမ်ထဲကမိကလုံးဖွင့်တဲ့ချရပြီးမိလင်းလာသည်ကိုစော်တွင်းသည်အပြိုကြီးမမတစ်ချိတ်ကိုအော်၍ဆိုကာလှည့်ပတ်ကနေသည်ကျွန်တော်တို့ကလည်းဝိုင်း၍ဆိုကာလက်ခုပ်တီးပေးကြသည်ထိုမြမကကိုအမောင်ကိုလည်းအမွန်းသမားရုံးနှင့်ပိုးတော်အပေါ်အင်ဂျီလေးကိုစတစ်ကော်လာကြားထဲသို့ညှပ်သွင်းလိုက်ပြီးရှယ်အင်ဂျီစားကိုခါးထဲမှာဆွဲထုတ်ထားလိုက်သည်အပြိုကြီးမမတချင်းတကတံမြန်ပိုက်ကိုချီအတေရင်ထက်တဲ့ကြော့နေကြတော့လေတကားပွင့်မလာသေးပဲဒေါ်မြင့်ခမညာဒေါ်မြင့်ရဲ့မောင်တော်အတွင်းဝင်ကလေးမောင်အမောင်မင်းရင်ပြုတ်လာပါပြီခမညာဒါကြောင့်ဒေါ်မြင့်ကိုယ်တိုင်တကားဖွင့်ပေးစေချင်ပါတယ်ခမညာမင်းတို့ဖြုတ်တဲ့နဲ့အတူတကားပွင့်လာသည်တကားပွင့်လာသည်နေ့တစ်ပြိုင်နက်အရာတစ်ခုတည်းကိုကြီးကနေမိကကျွန်တော်တို့ခေါင်းပေါ်ကဖြတ်တန်းသွားပြီးတမန်တလင်းပေါ်အတွင်းကြခွေတော်လန်ချလိုက်ရသည်ကျွန်တော်အားလုံးမင်းကိုရင်းနှင်းတက်လိုက်သလိုငြိမ်ကျသွားကြကအံ့အားသင့်နေကြသည်ဒေါ်မြင့်သည်အပေါဝ၌ခါထောက်လိုက်ကျွန်တော်အားလုံးကိုရက်ချစ်နေသည်သူ့မျက်လုံးများမှာဝန်းဝန်းတောက်နေကြသည်သူ့ရင်အောင်မှာနှိမ့်လိုက်မြင်လိုက်ဖြစ်နေသည်နှုတ်ခမ်းများမှာမတိမသာတုန်နေကြသည်
ကိုအောင်သိန်းကြီးကိုလက်ပြန်ယူခဲ့သွားမှာမို့လို့ farewell လောက်လာကြလိမ့်မယ်မေးသေးဘူးလားဖေဖေတို့မေမေတို့ရောကိုအောင်မောင်ကမျက်နှာချုပ်သွေးကအိမ်ထဲသို့လှမ်းဝင်လိုက်သည်ဘာဖေးရဝဲရလဲသွားဒီရီတောက်လာအိမ်ထဲကိုတလန်းဝင်ခဲ့တယ်ဒေါ်မြင့်မြင့်ကဇဝဲမောင်ကပြာကန်ခွက်တစ်ခွက်ကိုယူပြီးကန်လိုက်သည်ဖြင့်ကိုအောင်မောင်မှာအထဲသို့မဝင်ရေးပဲအပေါဝါ၌ရက်နေသည်မျက်စိမျက်နှာလည်းပြက်နေသည်ကျွန်တော်တို့အားလုံးလည်းအံ့အားသင့်နေကြသည်ဒေါ်မြင့်မြင့်ကျွန်တော်တို့ farewell ဖာတီပေးလို့ကိုအောင်မောင်ကိုနင်းနေတိုက်လာပါလေကျွန်တော်တို့ကဝိုင်းတိုက်လို့တောက်တာပါစိတ်မရှိပါနဲ့ကိုအောင်သိန်းကလှမ်းပြောလိုက်သည်သူ့တိုင်အောင်ဒေါ်မြင့်မြင့်မှာကြားဟန်မတူပဲကိုအောင်မောင်ကသာဝုန်းဝင်းတောက်သောမျက်လုံးများဖြင့်စူးစိုက်ကြည့်နေသည်ယူအိုင်နဲ့ရိုက်ကမှဘေးတော့ကတောက်ဖို့လို့လေရိုးစိကလေးကအိမ်ပြန်မလာဘူးအိမ်မှာဖြစ်ပူလိုက်ရတာမိမိကဆိုတမေးတည်းမင်းနေတယ်ခုတည်းဒီသူ့ဆောင်နေရတယ်ထမင်းမစားရသေးဘူးဒီချိန်လောက်ကျမှထမင်းဟင်းတွေစားနေရင်လေလူတွေယောဂရကုန်တော့မှာပဲသူတို့ကအတင်းတိုက်လို့မှမြင်ရဘာသူတို့ကအတင်းတိုက်ရမှာလဲသူတို့ကအတင်းတိုက်တော့တောက်ရမှာလားယူဘယ်တော့ကတောက်လို့ရလို့လေပြီးတော့ပြန်လာတော့လေအေးစစ်စစ်ပြန်မလာဘူးဆိုင်ကသမားတွေကိုလီတွေအရက်မူလာတယ်လို့တလန်းလုံးអော်လာကြတယ်သူတို့အတန်နားထိတ်ကလေးကကြားရတယ်စော်ရိုးကြီးတချင်းဆိုလာတာပါကွာကိုအမောင်ကလေးပြောကလေးပြင်ပြောလိုက်ပြီဒီတော့မှဒေါ်မြင့်မြင့်မှာပိုးရဒေါသထွက်လာပြန်ပြီရှင်တို့ကိုရှင်တို့မရှက်ကြဘူးလားလူကြီးလူကောင်းတွေလုံနေပြီလမ်းထဲမှာအရက်မူပြီးတချင်းအောင်ဆိုကြတဲ့တယောက်ကကတိကတယောက်ကအတွင်းဝင်တယောက်ကဆရာဝင်တယောက်ကစာရေးဆရာတဲ့ကျွန်တော်တို့အားလုံးမှလေဒေါ်မြင့်မြင့်စကားများကြောင့်မျက်နှာပြက်လာကြသည်ကျွန်တော်တိုက်တာပါဒေါ်မြင့်မြင့်တစ်ခွက်တည်းလေးဆိုတော့ကိစ္စမရှိဘူးဆိုပြီးကိုစော်တွင်းကမျက်နှာပြည့်ပြည့်ဝင်ပြော၏အိုးတစ်ခွက်တောက်တော့နှစ်ခွက်တောက်တာအတူတူပေါ့တောက်ချင်ရှင်တို့ဘာသာတောက်ကြပါကျမယောက်ျားကိုမဖျက်ဆီးကြပါနဲ့ရှင်တို့မိမတွေကကိုယောက်ျားရက်တောက်တာကိုခုံးလွတ်နိုင်ပြီကျမယောက်ျားတောက်တာကိုခုံးမလွတ်နိုင်ဘူးတောက်လေမတောက်ရဘူးကျမတို့မျိုးတွေမှာရက်တောက်ပြီးလမ်းမှာရှောက်ရတဲ့လူမျိုးလည်းမရှိဘူးရှင်တို့ရဲ့ရက်တောက်ရင်ကျမရဲ့ကိုမလာချပါနဲ့ဒါပဲဒေါ်မြင့်မြင့်သည်ခြာကနေလေကအိမ်ခန်းတွင်းသို့ဝင်သွားစီကျွန်တော်တို့သည်မျက်စိမျက်နှာပြက်လက်ငိုင်နေသောကိုအမကိုနှုတ်ဆက်ကထွက်လာခဲ့ကြသည်ကိုစော်တွင်းမှာကာမောင်ရင်တက်တစ်ခေါက်ခေါက်နှင့်ဒေါသဖြစ်လာသည်ကိုအောင်သိမ်းမှာတဟဲဟဲရဲ၍လိုက်လာသည်ကျွန်တော်ကရေလဲမရဲမိဒေါသလည်းမဖြစ်မိတို့ရတွင်တာဝါဘားတဲ့တော့ကမြင်ကိုပြန်၍မြင်အောင်လာသည်အရက်ဆိုင်ထဲအထိလိုက်လာပြီးကြီးသားကိုအရက်ငှက်ပေးခဲ့တော်လေအရက်ခွက်ကလေးတစ်ခွက်တောင်းမိလာသောအင်မတန်ပြေကင်း၍မိမကိုအလေးလိုက်တတ်သောယောက်ျားကိုအိမ်ပေါ်မှနှိချလာအောင်ဒေါသထွက်နေသည့်ဒေါ်မြင့်မြင့်ကိုနားမလည်နိုင်အောင်ဖြစ်နေသည်တကယ်တော့မိမဆိုဒီမှာဝန်မလွေနှင့်တူသောယောက်ျားကိုတွေ့လျင်သိုးငယ်လိုချင်းပြေသိုးငယ်နှင့်တူသောယောက်ျားကိုတွေ့လျင်ဝန်မလွေလိုချင်းတတ်သောတတော်မျိုးပါတကားအဆုံးထိလိုက်ပါနားဆင်ပေးခဲ့ကြသောတူတူတယောက်ချင်းစီတိုင်းကိုကျေးဇူးတင်ရှိပါတယ်ခင်ဗျာအားလုံးကျမ်းမာချမ်းသာကြ